Hello, mình là một Golden Lamp nhưng mà trên này cái nàyပြန်lên chủ rồi đấy. Thì khóc đến sắp bị mà galo nhưng mà này nga nam ka asha này nhầm nhạt hay tuyên được ba. Bắt thăm mà rồi motorcycle phiền các ba. Lấy cái đấy nhiều tụi tu trong mình phía ba đấy. Hậu ba đấy tu mà galo apart đó tin tin sinh phía ba đấy. Apart tại session này yêu mà về này nga bong đông sẽ chỗ mai bong ngã tông chỗ chạy tấn này chỗ motorcycle phiền các ba bắt cái đấy nhiều tụi phía ba đấy. Apart đó tin sinh của thong của ya tông rất khôn này, ya khai pin này sức tuyệt miêu mà mới phá cái bài này, mi ba nhà ga đó thong ban chi Mr. Skinner này $mấy đồ phiếp chào bài này. Apart đó tin sinh hàng nghe danh cái gặp pin nhà gì có ác gia phải mà thu chung tụ phiếp bài này, xe đang có ba la dòng công thu phiếp, tại em miêu này cái này, ao miên khe bị đó thong của ya ngã rất tông khôn này mà tại em miêu ye media bị lấy phiếp bài này. Apart đó tin sinh hàng thong của ya ngã rất tông khôn này mà về biểu đạt tháp bóng ya vana ba này. Tiếp đó ye bài ubatong này lết hết cái bài này, anh hồng cha bị yang gong ngô béo suy khe bị thi đăng co lên mà eco trong set tiền này tấm mỹ chi dòng ngô phá miệng khe bài này, tấm mỹ chi dòng ngô phá bị cháu là cha mà thằng cô yang ngã sẽ ngã khôn đi mà cái món này này sẽ cú ya bị đó, từ ye cái bài này khi dòng ngô sát tiền khe chỉ phía bài này. Từ nó nhưng mà tập đi long bắt bị tập bóng này ya mình sẽ cú ye motorcycle này cái bài bắt bộ ở đây ya bị khi cái sinh ngô sát tiền khe chỉ phía bài này. Erika chainonga mohinga tapoe seya kema dudia kaba selection neba kaji li nga shite motorcycle asauji ko myama ngwe jet 900 ပေးဝယ်ခဲ့ကြရပါတယ်ပြန်လည်ပြုပြင်ပြီးတော့ခီးစဉ်စဆွဲခဲ့ကြပါတယ်ခီးစဉ်ကိုတော့1955ခုနှစ်ဇူလိုင်လမှာမြန်မာပြည်မြောက်ဘက်လီဒိုလန်ကတွားဖို့လုပ်ခဲ့ပေမဲ့ရေကြီးပြီးလမ်းတွေပြတ်နေတာတောင်းကျန်းသူတွေများလည်းရှိနေတဲ့အတွက်အဲ့ဒီခီးအစီအစဉ်ကိုဖျက်လိုက်ရပါတယ်ဂျားထဲမှာကလည်းခင်မိုးနဲ့ဥပဒုက္ခကလည်းကျမရေမကောင်းတာကြောင့်ခီးစဉ်ကိုစက်တင်ဘာလ29ရက်နေ့မှာစပြီးတော့လက်တစ်အကောင့်ထဲပေါ်နိုင်ခဲ့ကြပါတယ်ခီးစဉ်ကိုမစတင်ခင်အဖတ်ဒေါ်တင်တင်စင်ဟာ Nation သတင်းစာတိုက်ကိုတင်ပြောခဲ့တာမို့ Nation သတင်းစာမှာသူတို့နှစ်ဦးကမ္ဘာလက်မဲ့တင်ဖော်ပြခဲ့ကြပါတယ်ခင်မိုးနဲ့ဥပဒုက္ခနေပြန်ကောင်းပြီး3ရက်အကြာမှာပဲတင်မော်လက်မှဝေပြီးတော့ကလကတာမြို့ကနေခီးစဉ်ကိုစတင်ခဲ့ကြပါတယ်သူတို့ကလကတာရဲရောက်ချင်ပါတယ်တင်းခွင့်ပါမစ်မပါလို့ဆိုပြီးဆိုင်ငယ်ကြီးအသိမ်းခံလိုက်ရပါတယ်မြန်မာပြည်ကနေထတော့လဲမြန်မာပြည်ကိုမော်တော်ဆိုင်ကယ်ပြန်ယူလာခဲ့ပါမယ်ဆိုတဲ့အာမခံလက်မှတ်ထိုးရပါတယ်ဒါနဲ့အိန္ဒိယကမော်တော်ဆိုင်ကယ်အနေနဲ့ပြန်မှတ်ပုံတင်ပြီးတော့ WBM 4098BI British India နဲ့မှာကမ္ဘာပွဲခွင့်ရခဲ့တာပါမော်တော်ဆိုင်ကယ်အတွက်အဝင်အထွက် passport တဘောမျိုးCanadian passage ဆိုတဲ့မှတ်ပုံတင်စာအုပ်လုပ်ပြီးတော့အိန္ဒိယဆိုင်ကယ်အနေနဲ့မှတ်ပုံတင်ပြီးမှကမ္ဘာပတ်ရတာပါကလကတာမှာ2လကြာခဲ့တယ်လို့ဆိုပါတယ်အဲ့ဒီကနေ Grand Trunk Road ဆိုတဲ့အာရှရဲ့ရှေ့အကျဆုံးနဲ့အရှိဆုံးလမ်းမကြီးကနေ New Delhi ကိုတောက်ခဲ့ကြပါတယ် Delhi သတင်းစာမှာကမ္ဘာလက်ဇနီးမောင်နှံဆိုပြီးပါလာတဲ့နောက်အိန္ဒိယဝန်ကြီးချုပ်ဂျဝါဟာလာနေရူကလက်ခံတွေ့ဆုံခဲ့ပါတယ် Indian Express newspaper ပိုင်ရှင် Mr. Frost Company နဲ့လည်းယင်းနှီးသွားပြီးသူကလည်းသူတို့ဇနီးမောင်နှံကိုသတင်းစာတိုက်ကအမောင်ခန်းကိုပေးသုံးပါတယ်ညဖက်မှာဓာတ်ပုံကူနေခင်ဖက်မှာဆိုဥပတောက်ကဓာတ်ပုံရိုက်ပြီးတော့အဖွားဒေါ်တင်တင်စင်ကဓာတ်ပုံလိုက်အောင်ရင်ခီးစိတ်ကိုရှာဖွေခဲ့ရပါတယ် New Delhi မှာJawaharlal Nehru ကထောက်ခံပြီးတဲ့အတွက်အိန္ဒိယနိုင်ငံတော်သမ္မတကအိန္ဒိယလွတ်လပ်ရေးနေ့မှာ The first travelers from Asia ဆိုပြီးစုပေးခဲ့တယ်လို့ဆိုပါတယ်ထို့စဉ်အိန္ဒိယနိုင်ငံမှာရောက်ရှိနေတဲ့ဝန်ကြီးချုပ်ဦးနုနဲ့ဇနီးဒေါ်မြရီကဂုဏ်ပြုအားပေးစကားပြောကြားခဲ့ပြီးအော်တိုစာအုပ်မှာဦးနုကအောင်မြင်ပါစေမောင်နုဆိုပြီးတော့လက်မှတ်ရေးထိုးပေးသွားခဲ့ပါတယ်အိန္ဒိယနိုင်ငံမှာအာဖဂန်နစ္စတန်ဘက်ကိုခရီးဆက်တော်လဲနင်းများထူထပ်စွာကျပြီးလမ်းပိတ်နေလို့ပါကစ္စတန်နိုင်ငံဂျူတာကနေတော့ကရာချီအဲ့ဒီကနေအာရေဗီယန်ပင်လယ်ကို SS ဒါကာရာတင်မောဖြင့်ဖြတ်ကူကြပါတယ်အီရတ်ကိုရောက်တော့ဘရင် King Faisal II ကလက်ခံတွေ့ဆုံပြီးတော့ဗီဇာအခမဲ့ဝင်ခွင့်ပြုခဲ့ပါတယ်Saudi Arabia နိုင်ငံကိုလည်းရောက်ရှိခဲ့ပြီးနာမည်ကျော် Hajj မွတ်စလင်အထွတ်မြတ်ထားနေရာထိရောက်ခဲ့ပြီးတော့မွတ်စလင်တွေမဟုတ်ပေးမသွားတာကြောင့်တခြားမြို့တွေကိုရောက်ခဲ့ပါတယ်လို့ဆိုပါတယ်သူတို့ခီးစဉ်တစ်ချောင်းမှာနေဖက်မှာအေးပျော်မလို့ပူပြီးညဖက်ဆိုရင်အယိုးကွင်းတက်အေးတဲ့တဲကနေရကိုလည်းရောက်ခဲ့တယ်လို့တဲကနေရမှာဆိုင်ငယ်တစ်စီးနဲ့ကမ်းမမြင်လမ်းမမြင်သွားရင်လူတစုနဲ့တွေ့ဆုံပြီးအဖမ်းခံခဲ့ရပြီးအ
အသက်ခံခဲ့ရမလို့ဖြစ်ခဲ့ပေမဲ့တက်တိုက်ဆိုင်ပါပဲအင်္ဂလိပ်စကားပြောနိုင်တဲ့လူတဦးကရောက်လာပြီးအသက်ဘေးကလွတ်မြောက်ခဲ့တယ်လို့ဆိုပါတယ်တူရကီကနေဂရိသွားခဲ့ပြီးယူရိုကိုစလာဗီးယားရောက်တော့ဆိုင်ကယ်ပြတ်သွားတာကြောင့်ဥပတုတ်ကဆိုင်ကယ်ပြင်ဖို့သွားပြီးအဖွားဒေါ်တင်တင်စိန်ကယထာနဲ့ရှစ်ဆက်သွားခဲ့တယ်လို့ဆိုပါတယ်သွားရင်လမ်းမသိလို့မေးရင်သွားရင်နဲ့ဒေတာခန့်တွေရဲ့သူတို့ဂျာဘာသာစကားအခက်ခဲနဲ့နားလည်မှုတွေလွဲမှားပြီးတော့အဖမ်းခံခဲ့ရပါတယ်ရေစကန်ရောက်ပြီးတော့အချုပ်ခံထဲမှာလည်းထည့်ထားခံလိုက်ရပါတယ်နောက်တော့မှစခန်းမှုရောက်ရှိလာပြီးအင်္ဂလိပ်ဘာသာစကားနဲ့ပြောလို့တန်ယုံကိုခေါ်ခိုင်းကတန်ယုံအကူအညီရယူခဲ့ပါတယ်ဥရောပတခွင်ဂျာမနီပြင်သစ်နော်ဝေးဆွီဒင်ဖင်လန်ဒိန်းမတ်နယ်သာလန်အနက်ရောက်အောင်တွားခဲ့တဲ့အပြင်ဖင်လန်မြောက်ပိုင်းပြည်တွားခဲ့တယ်လို့အဖွားဒေါ်တင်တင်စိန်ကဆိုပါတယ်ပြင်သစ်ကနေဒိုဘာကိုတင်မောနဲ့ကူပြီးအင်္ဂလန်ရောက်တော့မြန်မာတန်အမတ်ကြီးကနင်တို့ငိမ့်ငိမ့်ကိုမနေဘူးငါတို့ကိုဒုက္ခပေးတာပဲဆိုကရန်တွေ့တာလည်းခံခဲ့ရပါတယ်လို့ဆိုပါတယ်သူတို့နေရောက်ရဲ့သတင်းကိုအင်္ဂလိပ်သတင်းစာတွေမှာဖော်ပြခဲ့ပြီး BBC သတင်းဌာနကလည်းအင်တာဗျူးလုပ်ခဲ့ပါတယ်အင်္ဂလန်နိုင်ငံကနေမြန်မာနိုင်ငံကိုပင်လယ်ကူးတင်ပေါ်တဲ့တန်မိရထားတဲ့တန်ဆိုင်ကယ်တဲရင်းနဲ့သူတို့နေရောက်ကတနစ်ကျော်အကြာမှာ1956ခုနှစ်မှာမြန်မာနိုင်ငံကိုပြန်လည်ရောက်ရှိခဲ့ပါတယ်မြန်မာနိုင်ငံကိုပြန်လာပြီးနောက်ပိုင်းမှာတော့အဖွားတော်တင်တင်စိန်ဟာနိုင်ငံတကာလှည့်ပြီးဗုဒ္ဓဘာသာတရားဟောတာတွေလုပ်ခဲ့တယ်လို့တရားပြဆရာမအဖြစ်လည်းဖြစ်တန်ခဲ့ပါတယ်ကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေနဲ့နိုင်ငံပေါင်းစုံအကြောင်းတွေကိုစာအုပ်တွေရေးသားခဲ့ပါသေးတယ်ခီးတွာလာရေးနဲ့ပတ်သက်တဲ့စာအုပ်တွေဘာသာရေးစာအုပ်ပေါင်း18အခန်းရေးသားထုတ်ဝေခဲ့ပါတယ်ခင်မုံဥပဒုကွယ်လွန်ပြီးနောက်ပိုင်းအဖွားတော်တင်တင်စိန်ဟာကဘာပိုက်သာသနာပြုခြင်းတရားစခန်းများဖွင့်ခြင်းနိုင်ငံတကာမှစိတ်ပဝင်စားသူများကိုတရားနိလန်ပြခြင်းများဆောင်ရွက်ခဲ့သည့်အတွက်နိုင်ငံတော်မှဟာတာဓမ္မဇောတိကတစားဘွဲကိုလည်းချင်းမြင့်ခင်ခံခဲ့ရပါတယ်2019ခုနှစ်ကပကံမြို့သေးရှိ၎င်းနေထိုင်ရာမြက်ပကံဟိုတယ်ကိုရောက်ချရင်လေလံတင်ထားခဲ့ပြီးနောက်ဆရာလေးဒေါ်ဓမ္မနန္ဒပွဲဖြင့်သာသနာပေါင်းဝင်သွားခဲ့ပါတယ်။ဘာဒေါ်တင်စိန်ခဆရာလေးဒေါ်ဓမ္မနန္ဒသည်မြစ်ချက်မျိုးရှိရှော့ပင်တောရဝိပဿနာစခန်းမှာနေထိုင်တရားအားထုတ်ရင်နေထိုင်မကောင်းသည့်အတွက်ရန်ကုန်တွင်စေကူတမှုခံယူရင်း2020ခုနှစ်ဇူလိုင်လ29ရက်နေ့မှာ96ပါတော်ယောဂဖြင့်ကွယ်လွန်ခဲ့ပြီးကွယ်လွန်ချိန်မှာအသက်83နှစ်အရွယ်ရှိပြီဖြစ်ပါတယ်။ကဘာလက်တင်တင်စိန်ဟုမြန်မာဒါမကကဘာမှာလူတိများခဲ့တဲ့အဖွားဒေါ်တင်တင်စိန်ဤကဘာလက်မှတ်တမ်းမှတ်ရကိုအမတ်တရများကိုတေဆုံးသူဤဆန္ဒအတိုင်းပကံမြို့သိရှိမြက်ပကံဟိုတယ်မှာပြကံအဖြစ်ထားရှိရင်ကျင်းရည်သူမိသားစုကစီစဉ်သွားမိဖြစ်ကြောင်းလည်းသိရပါတယ်။တို့ပကံကိုဖျားမှုသွားရင်အဖွားဒေါ်တင်တင်စိန်ရဲ့ဘာလက်မှတ်တမ်းနဲ့အမတ်တရများကိုပကံမြို့သိမှာရှိတဲ့မြက်ပကံဟိုတယ်မှာကျွန်တော်တို့လေ့လာနိုင်ပါတယ်အဆုံးထိနားဆင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ပတ်တွေမှာလည်းဘယ်လိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးအောင်မလဲဆိုတာကိုတော့ကျွန်တော်တို့ရဲ့ channel လေးမှာကြည့်ရှုအားပေးပါဦးခင်ဗျာ